အားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရပြဒီနေ့မှာတော့ပရိသတ်ကြီးတော့ကိုအခုလက်ရှိရက်မှာဘလုံးဟီးရိုးမျိုးတွေကိုကင်ပြီးရန်တက်တင်လဲဆိုတာကိုတင်ဆက်ပေးပါမယ် Season 31ကတော့ Player အဟောင်းတွေအတွက်ရွှေရည်စိန်ထားတဲ့ Season လို့တော့မှပြောလို့ရတယ်ဘာလို့လဲဆိုတော့ Season မကုန်ခင်မှာထွက်လာခဲ့တဲ့ Update နဲ့အတူပဲ Hero အဟောင်းတွေကအရန်ကုန်မှကျန်းလာလို့ပါပြောနေတာကြာပါရင် Red တင်လို့ကောင်းတဲ့ Hero တွေကိုတခါရင်သွားကြည့်လိုက်ကြရအောင်ပါဗရမအဦးဆုံးအနေနဲ့ပြောချင်တာကတော့အခု Season မှာဘလူကောင်မျိုးတွေကိုကင်ပြီးရန်တက်ရမလဲဆိုရင်အခြေခံအားဖြင့်တော့ဂျူရီဘဲဂျန်ဂလာတွေဂျူရီဘဲဟီးရိုးတွေကိုကင်နာကရန်တက်ဖို့အတွက်အများကြီးထောက်ကူဖြစ်စေတယ်ဂျူရီဘဲဆိုတာဘာလဲမသိတဲ့ပရိသတ်ကြီးတွေအတွက်ဟီးရိုးတွေကမာပြီးတော့အရန်ချမ်းတဲ့ကောင်တွေကိုဆိုလိုတယ်လို့ပဲမှတ်ထားလိုက်ပါရန်တက်ဖို့အတွက်ပထမအဦးဆုံးအသုံးချရမယ့်ဟီးရိုးတစ်ကောင်ကတော့ဘရက်ပဲဖြစ်ပါတယ်ဘရက်အနေနဲ့တကောင်နေနဲ့အရန်ချမ်းတယ်လို့ကွန်ဘိုအနေနဲ့အင်ဂျလာနဲ့တွဲဆော်တာမျိုးတွေတခြားသောဆပ်ပုတကောင်ကောင်နဲ့တွဲတာမျိုးတွေမှာလောကကို OP Overpower ဖြစ်နေပါတယ်သူကိုရှင်ပြီးတော့ချနိုင်မဲ့ကောင်တကောင်မကိုမရှိတာပါဂျန်ဂလာကစားတဲ့သူတွေပဲဖြစ်ဖြစ် experience လိန်ကစားတဲ့သူတွေပဲဖြစ်ဖြစ်တော်တော်ကြီးကိုတာပါတယ်အရင်တော့ဆိုရင်ဘရက်ကိုကိုင်မှုအတွက်စတက်အခု20ပြည့်တော့မှသာ full damage ရတယ်ဆိုပေမဲ့အခုက10ခုရဲနဲ့ full damage ဖြစ်နေတဲ့အခါကျတော့အရင်ထက်လဲကင်ရတာလွယ်သွားတယ်လို့ထင်ရတယ်ပြီးတော့လူကိုင်လည်းတော်တော်ကြီးကိုများလာပါတယ်တစ်ဖက်ကဂျန်ဂလာတွေကအရင်စီစဉ်ကဂျန်ခဲ့တဲ့ Martis လို့ hero မျိုးတွေ Fredrin လို့ hero မျိုးတွေဒီလိုအရင်လဲမှ damage လဲထွက်တဲ့ကောင်တွေကိုတော့မှဘရက်အနေနဲ့ AACC ရှင်ပြီးတော့ချနိုင်တာဖြစ်ပါတယ်လက်ရှိမှာတော့ဘန်းရင်ဘန်းမဘန်းရင်ကိုင်ဆိုတဲ့ဟီးရိုးမျိုးကတော့ဘရက်ပါကိုင်တဲ့သူတွေဆိုရင်တော့အခုချိန်ကဘရက်ကိုင်မှုအတွက်တင့်လျော်ဆုံးချိန်ပါပဲကောင်မလေးရှိတဲ့သူတွေအတွက်ကတော့အင်ဂျလာနဲ့တွဲပြီးတော့ဆော့တာမျိုးကိုပရဖာပို့ပြီးတော့ဖြစ်ပါတယ်အာတီမိတ်ကိုလည်းပြေးပြီးတော့ခွေတဲ့အဖက်ပြောင်းပေးထားတာဖြစ်တဲ့အတွက်ခလန်းလန်းကကောင်ကူတော်မှရှုံထဲကနေပြေးပြီးတော့ငုံလိုက်လို့ရတယ်ဒီလိုမျိုးအသာချက်တွေကြောင့်ပဲကိုင်လို့ပို့ကောင်းနေတာဖြစ်ပါတယ်ကျွန်တော်ဒီအကြောင်းကိုတော့အရင်ကက update မှာ buff ထားတဲ့ hero များဆိုပြီးတော့ Barret ရဲ့အကြောင်းလေးကိုတင်ဆက်ပေးခဲ့ပြီးပါပြီအဲ့တော့နောက်ထပ် hero တစ်ကောင်ကိုသွားလိုက်ကြရအောင်ပါနောက်ထပ် buff ပေးလိုက်တဲ့ hero တွေကပဲ Rantin လို့ကောင်းမဲ့ကောင်ကတော့ Belmon ပဲဖြစ်ပါတယ် Belmon ကိုတရှုကင်ထားတဲ့သူတွေပြောကြတာကတော့ဒီကောင်ကြီးက damage တိတ်မထွက်တော့ဘူးမြန်လာတာပဲရှိတယ် stand တွေကိုခံနိုင်လာတာပဲရှိတယ်ဆိုရဲပြောမျိုးတွေတော့ကြားနေရပါတယ်အဲ့ဒါကဘာကြောင့်လဲဆိုရင်သူ့ကိုအမား identity နဲ့သွားပြီးတော့စော့နေလို့ပါ Belmon အနေနဲ့ damage တွေကို nerf ထားတာဖြစ်တဲ့အတွက်သူ့ကိုdamage item ကြမ်းကြမ်းနေတဲ့ကထဲကစားမယ်ဆိုလို့ရှိရင်တော်တော်ကြီးကိုမှမိုက်ပါတယ် WAX လို့ item မျိုးကို first item ထည့်ပြီးတော့ hunter strike နဲ့တွဲတာမျိုးလည်းရတယ် control fat တွေ cc fat တွေလို့အောင် buff ပေးထားတယ် move speed တွေကို buff ပေးထားတာဖြစ်တဲ့အတွက်သူ့ရဲ့ damage ကိုတော့ short ထားပါတယ်အဲ့ဒီအတွက်ကြောင့်မလို့ကိုက item ကနေပြီးတော့ damage ပို့ထောင်းလို့ရမှာပါဒါလေးကိုတော့သတိရှက်စေချင်ပါတယ် damage နေနေတဲ့ကောင်ကို damage ပို့တိုးမဲ့ item တွေမထည့်ဘဲနဲ့ mare item တွေထည့်နေတာကတော့ဘယ်လိုမှအဆင်ပြေလာမှာမဟုတ်ပါဘူးBelmon နဲ့ Randy ဂျင်တဲ့သူတွေအတွက်ကတော့ damage item များများနဲ့ဆော့ပါတိတိတသားကြီးကိုအဆင်ပြေလာပါလိမ့်မယ်။တတိယတစ်ကောင်အနေနဲ့ပြောချင်တာကတော့ Lunos ဖြစ်ပါတယ်။ Lunos နဲ့ပတ်သက်ပြီးလို့ကတော့ကျွန်တော်ရှေ့ကပြီးရုံမှာလည်းတော်တော်ပြည့်ပြည့်စုံစုံပြောခဲ့ပြီးသွားပြီ။သူ့ရဲ့ skill တွေကအရင်လို300တာလုံးဝမခတ်တော့ဘူး။တော်ယုံတန်ယုံ mage ကိုင်တတ်တဲ့သူတွေအနေနဲ့တော့မှကိုင်လို့အဆင်ပြေလာတယ်။ပြီးတော့ Magic Defense အရန်များပါတယ်ဆိုတဲ့ကောင်မျိုးကြီးတွေ၊ Mawar ရင်ဆိုတဲ့ကောင်မျိုးကြီးတွေကိုလည်းသူ့ရဲ့ ultimate နဲ့ဖြိုလို့ရနေတာဖြစ်ပါတယ်။Lunos နဲ့ Randy မဲ့သူတွေအနေနဲ့ဘလိုလိမ်းမျိုးကိုရွေးရှယ်ကစားရမလဲဆိုရင်တော့ကျွန်တော်ကတော့ Goal Lane ကိုပဲ recommend ပေးတယ်။ Lunos အနေနဲ့ item ဆော့ဆော့ပို့ပြီးတော့ထွက်လေလေတဖက် enemy ကိုနှိမ်လို့ရလေလေပါပဲ။ပြီးတော့ early game မှာတွေမဲ့ကျန်နေတာမဟုတ်ပါဘူး။ late game မှာလည်းတဖက် enemy တွေကို ultimate နဲ့ဖမ်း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 ပစ်တဲ့အချိန်ကဘလိုကောင်မျိုးကမှကိုမခံနိုင်တာပါ။ဒီအတွက်ကြောင့်မလို့သူ့ကို item ဆော့ဆော့ရမယ် Goal Lane လိုနေရာမျိုးကိုလည်းပေးသွားတဲ့နဲ့အဲ့လိုမှမဟုတ်ဘူး။ main lane ကစားချင်နေဆိုတဲ့သူများအတွက်လည်းကိုနဲ့ duo ဆော့တဲ့သူပါလို့ရှင်တော့အဆင်ပြေတယ်။ဂျန်ဂလာကစတန်ပါတဲ့ဟီးရိုးမျိုးယူပြီးတော့ဆော့ဆော့စီစီဖက်ဗလက်သွားယူတာမျိုးတွေတဖက် enemy ကိုသွားနှောက်တာမျိုးတွေပေါ့နော်ဒီလိုမျိုးတွေလုံးလုံးကောင်းနေပါတယ်ဒီလိုကြောင့်မလို့လူနော့စ်ကိုတော့မင်းလိန်ကစားမှဆိုရင်ကိုတဲ့ဂျူကိုဆော့တဲ့သူကိုဒါကြီးပေးပါလားပတ်ပေးပါလို့ပြောပြီးတော့တဖက်ကိုကေးရအောင်ယူတာမျိုးလုပ်လို့ရတယ်ဒါမှမဟုတ်တခါရေးပဲဂိုးလိန်ကစားလိုက်တာမျိုးလည်းအဆင်ပြေတယ်ဒီတော့နောက်ထပ်တစ်ကောင်အနေနဲ့ရန်တင်လို့ကောင်းမဲ့ကောင်ကိုပြောပါဆိုရင်တော့ဆနီနာလိုဟီးရိုးမျိုးပဲဖြစ်ပါတယ်အခုလက်ရှိ season 31ရဲ့ pit rate အများဆုံးဟီးရိုးကိုပြောပါဆိုရင်လူနော့စ်နဲ့ဆနီနာပဲဖြစ်ပါတယ်ဆလီနာဟာသူ့ရဲ့ spare rate အကုန်လုံးကို buff ပေးထားတာဖြစ်တဲ့အပြင်အရင်ကထပ်ပို့ပြီးတော့ကျန်လာပါတယ်။ဒီကြောင့်ကိုလည်းကျွန်တော်ရှေ့မှာဗီဒီယိုတစ်ပုဒ်နဲ့တင်ဆက်ပေးပြီးပါပြီ။မကြည့်ရသေးရင်တော့ကြွားကြည့်လိုက်ပါ။အဲ့ဒီမှာအကုန်ပြည့်စုံပါပါတယ်။အဲ့တော့ဆလီနာကအရင်ထပ်ခရီးစားတာပို့ပြီးတော့မြင်လာတယ်။တဖက် enemy ကို damage ပေးရတာပို့ပြီးတော့ကောင်းလာတယ်။မန်နာကုန်နဲ့ပြဿနာကိုလည်းတော်တော်ကြီးကိုမှ short shot ပေးထားတာဖြစ်တဲ့အတွက် mid laner စစ်စစ်ဖြစ်သွားပြီးတော့ sword တဲ့ကောင်နဲ့ဒိုးလို့ရှိရင်ဘာဆိုပေါင်းမကိုလုံးလို့မရတဲ့အထိပါပဲ။ early game မှာဆိုရင်လည်း avenger arrow ပြစ်လိုက်ပြီးကုန်လိုက်လေကင်းကြလို့ရှိရင်လေသူ့ရဲ့ trap တန်နေနဲ့ဘလို့မှခံစားနိုင်တာမဟုတ်ပါဘူးဆလီနာဆော့ရတဲ့သူတွေအတွက်လည်းဆလီနာကိုင်မာလို့အကြံပေးချင်ပါတယ်ဘတ်ထားတဲ့ဟီးရိုးတွေက Bell နဲ့ပတ်သက်ပြီးတော့ကျွန်တော်အရင်တစ်ခေါက်ကဗီဒီယိုမှာလည်းအများကြီးတော့ပြောမသွားခဲ့ဘူး Subway ရေအကုန်လုံးကိုရောသမမှွေလိုက်တဲ့ Bell ကလည်းပဲ
လိန်ရှင်းလို့ပူကောင်းလာတယ်ဘတ်တယ်မှာအဝင်ထွက်ပူကောင်းလာတယ်ဒါပေမဲ့ဒမ်းမိတ်လေးတော့နည်းနည်းလေးနေသွားတယ်ဗျအဲ့ဒီဟာလေးပဲပြောစရာရှိပါတယ်တကယ်လို့ကိုင်းခြင်းနဲ့ဆိုရင်တော့ကိုင်းလို့ရတယ်အာလီဂိမ်းမှာဆိုရင်တော့အရန်ကြီးလိုက်ချလို့အဆင်ပြေမှာမဟုတ်ဘူးတဖက်အနေမျိုးကိုနှောက်တာလောက်ပဲလုပ်လို့ရမယ်လိန်ကိန်းကြရင်တော့ကျန်ပါတယ်ဘဲလ်နဲ့အတူတူပဲဘဲလီယာကလည်းကျန်နေတာဖြစ်ပါတယ်ဘာကြောင့်ဒီလိုပြောတာလဲဆိုရင်ဂျူရီပဲမတ်တာဖြစ်တဲ့အတွက်အနီးကချတဲ့ကောင်တွေကဂျန်ငယ်သွားကြတာများပါတယ်ဒီအတွက်ကြောင့်မို့လို့ဘဲလီယာပါလို့ရှိရင်တော်တော်ကြီးကိုအာရုံနောက်ဆရာကောင်းတာပါသူ့ရဲ့မှုလိုက်ဆုပ်လိုက်နဲ့လေးလေးလေးသလိုမျိုးစတန်လည်းဖြစ်စီပါတယ်ဒီတော့ကောင်တာအနေနဲ့ထောက်ချင်လို့ရှိရင်မပန်းထားဘူးဆိုရင်တော့ဘဲလီယာကိုလည်းရွေးချယ်လို့ရပါတယ်မြန်မြန်နဲ့တွတ်တွတ်ပြောရမယ်ဆိုရင်တော့ဘာသာနာလိုဟီရိုမျိုးကလည်းဘတ်အကြီးကြီးပေးထားတာဖြစ်တဲ့အတွက်ဒီစီစဉ်မှာကြိုက်မယ်ဆိုရင်ကိုင်တန်နဲ့ဟီရိုပါပဲကျွန်တော် recommend ပေးခဲ့တဲ့ hero တွေကတော့အခုစီစဉ်မှာကိုင်လိုကောင်းမဲ့ hero တွေ Randy လိုကောင်းမဲ့ hero တွေဖြစ်ပါတယ်ဒီကောင်တွေကိုင်လိုနိုင်ကိုနိုင်ရမယ်ဆိုပြီးတော့ပြောတာမျိုးလည်းမဟုတ်ပါဘူးအဲ့လိုမျိုးလည်းနားလည်မှုမလဲကြပါနဲ့ဟုတ်ဒီနေ့စီစဉ်လေးကိုတော့ဒီမှာပဲရန်နာလိုက်ပြစီအဆောင်ကြီးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ